ဒီနေ့မှာတင်ဆက်ပေးခြင်းတဲ့ပုံမြင်ကောင်းလေးကတော့စုံမကြီးတုံယောင်နဲ့မင်းသမီးဆိုတဲ့ပုံမြင်လေးဖြစ်ပါတယ်။ ရှိရှိရုံကပေါ်ကွယ်လူသူမနည်းရဲ့တောနဲ့ကြီးရဲ့မှာစုံမကြီးတုံယောက်ရှိတဲ့အဲ့ဒီစုံမကြီးရဲ့မှာမှော်မှန်မျက်လုံးတစ်လုံးရှိတဲ့စုံမကြီးရဲ့မှော်မှန်မျက်လုံးဟာအပြင်လောကကြီးမှာဖြစ်ပျက်နေတဲ့အရာမှန်သမျှကိုအကုန်မြင်နိုင်ပါတဲ့တနေ့တော့စုံမကြီးရဲ့ဟာသူတို့ဟာရုပ်ဆုံးလို့အရင်ချောမောလာပါတဲ့မိန်းကလေးတယောက်ကိုတမီးအဖြစ်မွေးစားပြီးတော့သူတို့ရဲ့ဆုံးပြညာတွေတင်ပေးဖို့စိတ
ရင်ကြီးနဲ့မိဖုရားကြီးထံမှစီးနှင်းတွေလိုပြူပွေးလှပတဲ့သမီးယောလေးတပါးဖွားမြင်လာတာကိုတွေ့လာရတဲ့အဲဒီကထိုကလေးလေးကိုသူတို့တွားယူပြီးတော့ဝေးစားဖို့စိတ်ကူးကြတာပေါ့ကွယ်ဒီလိုနဲ့ဆုံးမကြီး၃ယောက်ဟာတပြက်စီးပြန်ကြီးကိုစီးပြီးအဲဒီတိုင်းကြီးကမိဖုရားကြီးရဲ့နန်းဆောင်တော်ကိုရောက်လာပါတော့တယ်။မိဖုရားကြီးကသူမရဲ့ကလေးကိုတချင်းတီဆိုပွေပါရင်ချော့မြူနေပါတယ်တဲ့။အဲဒီမှာယုတ်ကဆူဆူစပေဖိုးရုပ်ဖားရနဲ့ဆုံးမကြီးတွေကိုယုတ်တရက်တွေ့လိုက်ရတော့မိဖုရားကြီးကထိတ်လန့်သွားတာပေါ့လေ။အိုးအတင်တော့ဘာတူလဲ။ကျွန်တော်နန်းဆောင်နဲ့ဘာလာလောက်တာလဲ။မိဖုရားငါတို့ဟာတောင်းတဲ့ထဲကစုံးညီမဖြစ်တယ်။ငါတို့ရဲ့အရက်ရာကိုဆက်ခံဖို့တင်ကလေးကိုငါတို့ရွေးလိုက်ပြီ။ငါတို့တင်ကလေးကိုအခုပဲပေးတော့အိုးဘာလို့ပေးရမှာလဲမပေးဘူးမပေးဘူးမိဖုရားဟာဆုံးမကြီးတွေရဲ့စကားအောင်လက်မခံပဲအတင်းပြန်ညင်းဆန်တာပေါ့ကွယ်အဲဒီခါဆုံးမကြီးတွေဟာမိဖုရားကိုသူတို့ရဲ့မှော်နေတံတွေနဲ့တိုက်ခိုက်ပြူစားလိုက်ရာမိဖုရားကြီးကမူးဝေထုံမှန်းပြီးလဲကျသွားတော့တဲ့အဲဒီခါကျမှဆုံးမကြီးတွေကမိဖုရားရဲ့ကလေးကိုအလွဲတကူပဲရယူပြီးပြန်သွားတော့တဲ့ဆုံးမကြီးရဲ့ပြူစားခံရရလို့မိဖုရားကြီးဟာအဲ့ဒီအချိန်ကစပြီးပြန်နိုးမလာနိုင်အောင်အိမ်မိုးကျသွားတော့တဲ့။ဘီရင်ကြီးလည်းမိဖုရားကိုစိတ်ပူလို့သူမနိုးထလာအောင်ဘသူနဲ့ပဲပြပြမိဖုရားကြီးဟာပြန်နိုးမထလာတော့ဘူးတဲ့ကွယ်။အဲ့ဒီခါဘီရင်ကြီးလည်းအလုံးမဲ့စိတ်ဆင်းရဲရတာပေါ့ကွယ်။တမီးရပြောက်မိမကနိုးမလာတော့အတော်လေးစိတ်ဒုက္ခရောက်ရတယ်တဲ့။အတိုင်းတိုင်းအပြီးပြီးကိုလည်းမိမယားကိုနူးထလာအောင်ကုသနိုင်မှာကစူးရော်လက်တော်ကြီးကြီးမားမားပေးမယ်လို့အမိန့်ထုတ်ပြန်ထားတဲ့။အချိန်တွေသာကြာညောင်းသွားတယ်။မိမယားကိုကူနိုင်တဲ့သူကပေါ်မလာခဲ့ဘူးတဲ့ကွယ်။ဒီလိုနဲ့ဆက်ရှင်နေခန့်ကြာသွားခဲ့ပါတယ်။အဲရီဆုံးမကြီးရဲ့ခေါ်သွားတဲ့ကလေးငယ်လေးဟာလည်းအသက်ကြီးလို့ဆက်ရှင်နေအရွယ်လူပြိုလှပတဲ့မိကလေးဖြစ်နေခဲ့ပြီးရဲ့။သူမဟာဆုံးမကြီးရဲ့သင်ပေးထားလို့ဆုံးပညာကိုလည်းကျွမ်းကျင်စွာတက်မြောက်လိုက်ပါတည်းဒီလိုနဲ့အနောက်ရက်ကကုံတွေကကုံကူးတန်းဖို့ရောက်လာခဲ့ပါတယ်ကုံတွေဟာမိရင်ကြီးရဲ့တိုင်းပြည်အနေရောက်တဲ့အခါအိပ်ပျော်နေတဲ့မိဖုရားကိုနိုးအောင်ကုနာရင်ဆုလက်တွေချင်းမြင့်မှာဖြစ်ကြောင့်ကြားသိသွားတည်းအဲ့ဒီကုံတွေအဖွဲတွေမှာစေးစရာလေးမန်တော်ဆိုတာပါပါတည်းစေးစရာလေးမန်တော်ဟာစေးပညာကိုတစ်ဖက်ကန့်ကတ်အောင်တက်မြောက်ထားတာပေါ့ကွယ်အဲ့ဒီမှာမန်တော်ကမိဖုရားကိုကုသကြည့်ဖို့ဆုံးဖြတ်လိုက်တဲ့ဒီလိုနဲ့ကုံတဲ့အဖွဲတွေကစေးစရာလေးမန်တော်ဟာဘီရင်နန်းတော်ကိုရောက်ရှိခဲ့တော့တာပေါ့လေဘီရင်နန်းတော်ရောက်တော့မိဖုရားကြီးကိုစမ်းသပ်ကြည့်တဲ့အခါဒါဟာသွေးရိုးသားရုံမဟုတ်ဆုံးပညာသာဖြစ်နိုင်ကြောင်းမန်တော်ရိတ်စားမိသွားတယ်တဲ့ဒီဆုံးပညာရင်းနဲ့ပတ်သက်ပြီးမန်တော်ရဲ့ဇာဟာမန်တော်ကိုအနှဲငယ်သင်ပေးခဲ့တယ်တဲ့မန်တော်ဟာမိဖုရားကိုပြုစားထားတဲ့စေးပြေဖို့တော်ရဲကဆေးပင်တချို့လိုအပ်တာကြောင့်ဆေးပင်ရှာဖို့တော်ရဲကိုထွက်လာခဲ့တယ်တဲ့။အဲဒီမှာပဲဆုံးမကြီးရဲ့မွေးထားတဲ့ဘရင်သမီးရောမိမက်ပြိုလေးနဲ့စုံဝါတော့တာပေါ့ကွယ်။ဘရင်သမီးရောမိမက်ပြိုလေးကသူမဟာဘရင်သမီးဆိုတာမသိပဲဆုံးမကြီးရဲ့ကိုသာအမေအဖြစ်ထင်မှန်းနေခဲ့တယ်တဲ့။ဒီလိုနဲ့တုံမိတ်ကလေးဟာဆေးစရာလေးမန်တော်ကိုတော်ရဲမှာတွေ့တော့ရံပြုတ်တိုက်ခိုက်ဟန်ပြင်တဲ့တယ်။စေးစရာလေးဟာလေသူ့စီဟာပေးထားတဲ့အဆောင်လက်ဖွဲ့ကောင်းနေရှိနေရမို့မိကလေးကဆုံးပညာနဲ့ဘလို့ပဲတိုက်ခိုက်တက်ခတ်မရဘူးတဲ့ကွယ်ဟင်ဘလို့ဖြစ်တာလဲအသိဉာဏ်ကျွန်တော်ပြူစားလို့လည်းမရပါလားမရမလဲ
ကျွန်ုပ်မှာဆုံးဖြူပညာရည်နဲ့လှုပ်ထားတဲ့အဆောင်လက်ဖွဲ့ကောင်းရှိနေရအောင်တင်းနဲ့တင်းစီယာသမားဆုံးမရီရဲ့ဆုံးနဲ့လောက်ကတော့အေးစေးပါဟမ်ဆုံးဖြူပညာဟုတ်လားအဲ့ဒါကဘာလဲသူများကိုထိခိုက်အောင်ပြူစားတတ်တဲ့ဆုံးနဲ့ပညာရည်ရန်အကာအကွယ်ဖို့ဆုံးဖြူပညာဖြစ်လာတာငါရဲ့ဆရာကဆုံးဖြူပညာရှင်တစ်ယောက်ပဲအဲရီကမိမက်ပြိုလေးကအံ့ဩသွားတော့တာပေါ့ကွယ်သူမတခါမှမကြဘူးတဲ့ပညာရည်တွေအကြောင်းသိရှိလာရပါတည်း။သူမရဲ့မိခင်ဆုံးမတွေကလူတစ်ပတ်သားကိုထိခိုက်စေတဲ့ပညာတွေကိုသာသင်ပေးထားတာဟုကွ။အဲဒီမှာပဲမိမက်ပြိုလေးနဲ့မန်ချော်ဟာစကားစမြည်ပြောပြကြတဲ့။တင်းရဒီတိုင်းမိရဘင်းရသမီးဆို။ဟမ်?ကျွန်ုပ်ကမဟုတ်ပါဘူး။ကျွန်ုပ်အမိတွေကတော်ရရဆုံးမတွေ။ကျွန်ုပ်ကြားခဲ့တာကတော့ဒီလိုမဟုတ်ဘူး။တင်းငယ်ငယ်လေးကသင်မေမိဖုရားစီရဆုံးမတွေကတင့်ကိုလူယူသွားခဲ့တာပြီးတော့တင့်မေကိုပြူစားပြီးအိမ်မောကြအောင်လုပ်ခဲ့တယ်။တင့်ဖေကတင့်မေကိုပြန်နိုးနိုင်စုလက်တော်တွေချင်းမြင်မယ်လို့အမိတွေထုတ်ထားတယ်။ကျွန်တော်လည်းအဲ့ဒီစုလက်တွေလူချင်းလို့ဆေးလာကူတာအဲ့ဒါတင့်အမိအတွက်ဆေးဖို့ရမှဆေးပြေတချို့လူလို့တောထဲမှာလာရှာတာမိမပြိုလေးကသူ့မဘဝအကြောင်းတစိမ့်တူစီရကြားတော့အလိုမဲအံ့ဩသွားတဲ့တယ်။ဒါဆိုရင်ကျွန်တော်ရဲ့မိဘတွေကဒီနိုင်ငံကဘီရင်ကြီးနဲ့မိဖုရားကြီးပေါ့ဟုတ်လားဟုတ်တယ်အဲ့ဒီမှာပဲမိမက်ပြိုလေးကသူမတဘွားလို့တည်လာခဲ့တာအမားတွေဖြစ်နေလို့အတော်လေးစိတ်ဒုက္ခရောက်သွားတော့တာပေါ့ကွယ်ဒီလိုနဲ့သူမဟာဆုံးမကြီးရဲ့လက်ထက်ရလွတ်ပြီးသူမရဲ့တကယ်ဘဝအစစ်မှန်ကိုပြန်လို့ခြင်းတဲ့စိတ်ဖြစ်လာတယ်ရဲ့အဲ့ဒါကြောင့်သူမဟာစေးစရာလေးမန်ထော့ကိုအခုညီတောင်းတော့တာပေါ့ကွယ်အဲ့ဒီခါစေးစရာလေးကအခုပဲပြန်လိုက်ခဲ့ဖို့ပြောပေမဲ့ဟမ်မဖြစ်သေးဘူးကျွန်တော်အခုလိုက်လာလဲဆုံးမတွေကပြန်လာခေါ်မှာပဲအဲ့ဒါကြောင့်သူတို့၃ယောက်ကိုဇက်သိမ်းပစ်ပြီးမှကျွန်တော်လာခဲ့မယ်သူတို့၃ယောက်ကိုတိုက်ခိုက်ဖို့တင်ကျွန်တော်ကိုကူညီပါကောင်းပါပြီဘလို့ကူညီရမလဲပြောပါဆုံးမကြီးတွေကိုဒီအတိုင်းတိုက်ခိုက်ဖို့မလွယ်ဘူးဆုံးမကြီးတွေကသူတို့ရဲ့အသက်ကိုမှော်မှန်မျက်လုံးထဲမှာထည့်ထားတာအခုလာမဲ့လာပြင်းနေမှာသူတို့တွေကတက်တန်းတုံးမြင့်မှုလူသားတယောက်ကိုဆုံးနှက်ဖျားတက်မှစတေးရလိမ့်မယ်ကျွန်တော်ကိုအဲ့ဒီအတွက်လူသားတမှုကိုရှာဖမ်းခိုင်းတာလို့ကျွန်ုပ်ထွက်လာတာသူတို့တက်တန်းတိုးတဲ့အခါလူသားအောင်မစက်တဲ့ခင်သူတို့ရဲ့မှော်မှန်မျက်လုံးကိုဆုံးနဲ့ဗျာရှိမှထုတ်ချထားနိုင်မယ်အဲ့ဒီချိန်အဲ့ဒါကိုယူပြီးခွဲပြစ်မှသူတို့ကတည်မှာဒါဆိုကျွန်ုပ်တို့ဘယ်လိုလုပ်ကြမလဲတင်းကျွန်ုပ်နဲ့လိုက်ခဲ့တင်းကိုကျွန်ုပ်ဖမ်းလာတဲ့လူလို့ပြောလိုက်မယ်တင်းခဏဟန်ဆောင်ပေးပါသူတို့မှော်မှန်မျက်လုံးထုတ်တဲ့အခါအဲ့ဒါကိုယူခွဲပြစ်ကြမယ်ဒီလိုနဲ့စေးစရာနဲ့မိမပြိုလေးဟာဆုံးမကြီးရေစီကိုဟန်မပြက်ပြန်လာခဲ့တော့တာပေါ့ကွယ်အမေတို့တမီးလူသားတယောက်ဖမ်းလာခဲ့ပြီကောင်းပြီငါတို့တမီးလေးကတိတ်တော်တာပဲဒီလိုနဲ့မိမပြိုဟာစေးစရာလေးကိုဟန်ဆောင်ဖမ်းထားလိုက်တဲ့အဲ့ဒါနဲ့ရစ်ပူဇုံရမယ့်အချိန်ကိုရောက်လာတော့တာပေါ့ကွယ်ရစ်ပူဇုံရမယ့်အချိန်ရောက်တော့ဆုံးမကြီးသုံးယောက်ဟာသူမတို့ရဲ့မှော်မှန်မျက်လုံးကြီးကိုထုတ်ယူလာပြီးတော့ဆုံးနဲ့ဖျားရှိချထားတယ်ရဲ့စင်းစရာလေးလမ်းမှာခြိထားတဲ့ကျိုးရီကတကယ်မဟုတ်တာကြောင့်ယောဒီယော်ရဲ့ပြေပြော့နေရာကိုဆုံးမရီကမသိဘူးရဲ့ကွယ်ဒီလိုနဲ့ဆုံးမအကြီးဟာဆုံးနဲ့ဖျားကိုပူဇော်တဲ့ဂါထာကိုစတင်ယူဆတော့တာပေါ့အဲ့ဒီမှာမိမက်ပြိုဟာမှော်မှန်မျက်လုံးထားရစီအလင်းမြန်ရောက်သွားပြီးတော့ယူဖို့လုပ်တဲ့အဲ့ဒီမှာမှော်မှန်မျက်လုံးနဲ့အနီးဆုံးဖြစ်တဲ့ဆုံးမအငယ်ကမိမက်ပြိုလေးလက်ကိုလင်းမြန်စွာဆွဲကင်လိုက်ရင်းနဲ့မင်းဘာလို့မလို့လဲကျမဒီမှော်မှန်မျက်လုံးကိုအနီးကပ်ကြည့်ကြလို့ပါဆုံးမငယ်ကမိမပြိုကိုမယုံသင်္ကမျက်လုံးနဲ့စူးစူးဆိုက်ဆိုက်ကြည့်ရင်"တွား၊မင်းအနားမလာနဲ့။ဒီမှော်မှန်မျက်လုံးအနားကိုငါတို့ကလွဲပြီးတော့ဘသူမှလာခွင့်မရှိရမင်းမသိဘူးလား။"အဲဒီလိုဆိုပြီးမောင်းထုတ်လိုက်ပါတဲ့။မိမပြိုလည်းဒီမှော်မှန်မျက်လုံးကိုဘလို့ပြက်စီးရင်ကောင်းမလဲလို့အကြံထုတ်နေပါတဲ့။ဒီကိစ္စတော့မအောင်မြင်ရင်စေးစရာလေးတေတော့မှာပဲလို့တွေးနေမိတဲ့။အဲဒီချိန်မှာပဲစေးစရာလေးကိုရစ်ပလင်ပေါ်ကိုဆုံးမတွေကတင်လိုက်ကြတာပေါ့ကွယ်ရစ်ပလင်နဲ့မှော်မှန်မျက်လုံးဟာအနီးဆုံးမှာရှိတဲ့အဲဒါကြောင့်စေးစရာလေးဟာဆုံးမသုံးယောက်တို့တို့မမ်းမှုန်နေတော့ကြိုးပြင်းနေရလနဲ့မှော်မှန်မျက်လုံးကိုလှမ်းယူကပေါက်ခွဲလိုက်တော့တဲ့အဲရီကာဆုံးမတွေဟာအံ့အားသင့်ကျင်တာမရလိုက်ပဲနာကျင်စွာနဲ့ဝမ်းကောင်းတဲ့ကြီးရဲ့နဲ့အော်ဟင်ညင်ညူရင်းလဲကျသွားတော့တဲ့ထို့အခါမှစေးစရာလေးဟာရင်မလင်ပေါ်ကြပြကြရဆင်းပြီးမိမပြိုလေးစီကိုပြေးလာတော့တာပေါ့လေဆုံးမကြီးသုံးဦးတိတ်ဆုံးသွားတဲ့အခါသူမတို့ဖန်တီးထားတဲ့နေအိမ်ဟာငလင်လှုပ်တယ်လို့တုံ့ခါလာရင်ပြိုပြက်လာပါတော့တဲ့
အရိခာစေးစရာလေးနဲ့မိမပြူလေးတို့ဟာအဲ့ဒီနေရာကနေလေမြန်စွာပြေးထွက်လာခဲ့ပါတော့တယ်။အဲ့ဒီနောက်မှာတော့စေးစရာလေးကလည်းတောထဲကနေသူရှာနေတဲ့စေးပင်တချို့ယူလာပြီးတော့မိမပြူလေးနဲ့အတူရီယန်နန်းတို့စီကိုပြန်လာခဲ့တော့တာပေါ့။ဘီရင်ကြီးစီရောက်တော့အကြောင်းဆုံးရှင်းပြကမိမပြူလေးကိုအံ့နံတဲ့ဘီရင်ကြီးလည်းတမီးဖြစ်သူကိုပြန်တွေ့ရတော့အလုံးမဲဝမ်းမြောက်ဝမ်းသာဖြစ်သွားတော့တာပေါ့ကွယ်။စေးစရာလေးကလည်းသူယူလာတဲ့ဆေးပင်လေးနဲ့မိဖုရားကြီးအတွက်ဖော်ဆက်ပြီးတိုက်လိုက်တဲ့အခါမိဖုရားကြီးဟာပြန်နူးထလာခဲ့ပါတော့တယ်။အရင်နောက်မှာတော့မိသားစုရဲ့အားလုံးပျော့ပျော့ရွှင်ရွှင်ပြန်ပေါင်းစည်းကြပါတည်း။သူတို့မိသားစုကိုကူညီပေးတဲ့ဆေးစရာလေးမန်ထော်ကိုလည်းမိရင်သမီးရောမိမက်ပြိုလေးနဲ့လက်ထပ်ပေးပြီးတော့မိသားစုရဲ့အားလုံးနန်းတော်ကြီးရဲ့မှာပျော်ရွှင်စွာနဲ့နေထိုင်သွားကြတော့တာပေါ့ကွယ်။ပုံမြင်လေးကတော့ဒါပါပဲကွယ်။ဒီနေ့ပုံမြင်လေးကိုလည်းအစားအနေအဆုံးတိုင်းနားဆင်ပြီးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။